အားလုံးပဲမင်္ဂလာပါ MK3D YouTube Channel လေးရနေမှာမစ္စရိုပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel လေး Sketch Tutorial ရဲ့ Video Tutorial တွေကိုပုံမှန်တက်ဆက်ပေးနေတဲ့ Channel လေးပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ပြပြထားမယ့်အကြောင်းအရာလေးကတော့ SketchUp 2020 net version လေးပေါ့နော်ကျွန်တော်ထွက်တာမကြသေးတယ်ကျွန်တော် SketchUp version 2020 net version ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီ version လေးမှာကျွန်တော်ဘာတွေ feature တက်လေးတွေဘာတွေပါလဲဆိုတော့ကျွန်တော်ဒီနေ့ပြပြထားမှာဖြစ်ပါတယ်โอเคပါကျွန်တော်ရဲ့ channel လို့ subscribe လုပ်ရတယ်ဆိုရင်လည်း subscribe လုပ်ခွင့်ပေးမမေ့ပါနဲ့เนาะโอเคကျွန်တော်ဒီ sketchup 2020 2022ပေါ့เนาะ sketchup 2020เนี่ยပါဆိုကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ဘာပါလဲဆိုရင် set box လေးပါလာတယ်ကျွန်တော် set box လေးကကျွန်တော်ဒီမှာပေါ့เนาะโอเคဒီမှာ set sketchup ဆိုတော့ set box လေးပါလာတယ်ပေါ့เนาะအဲဒီကောင်လေးကပါလဲဆိုရင်ကျွန်တော်တို့ဒီ tools တွေပေါ့เนาะကျွန်တော်တို့ဒီ sketchup ထဲမှာရှိတဲ့အကုန်လုံးကိုရှာလို့ရတယ်ပေါ့เนาะโอเคကျွန်တော်တို့ကိုခြိုက်တဲ့ကိုတုံးမဲ့ tools တွေကိုဒီကနေ့ကျွန်တော်တို့ရှာလို့ရတယ်ပေါ့နော်โอเคကျွန်တော်တို့ဒီမှာပထမဆုံးရှာကြည့်ကြည့်မယ်ပေါ့နော် re rectangular လေးပေါ့နော် rec ဆိုအဲကျွန်တော်တို့ဒီမှာ rectangular လေးကျွန်တော်ထွက်လာတယ်ပေါ့နော်ဒါဆိုကျွန်တော်ကနှိပ်ပြီးတော့ rectangular လေးတွေကျွန်တော်ဆွဲလို့ရတယ်โอเคပြီးလို့ရှိရင်ကျွန်တော်ဒီမှာတက်ရှာလို့ရတယ်အဲ2ထုံးမဲ့ prep ဘူးပေါ့နော် e okay ဒီမှာပေါ့နော်အဲဒီကောင်လေးနေအဲကျွန်တော်တို့ဒီလိုလုပ်လို့ရတယ်ပေါ့နော်ဒါကျွန်တော်တို့ဒီမှာ set box လေးကျွန်တော်တို့ဒီပါတယ်ပေါ့နော်အခုဒီโอเคကျွန်တော်တို့ဒီ set box အတက်လေးကျွန်တော်ထည့်ပေးလာတယ်ဒီ feature လေးကအရင်လဲကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ဒီ feature လေးပါလာမယ်โอเคကျွန်တော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့နော် lasso slash selection tool လေးပေါ့နော်ကျွန်တော်ဒီ feature လေးကတော့အခုမှပါတဲ့ဟာပေါ့နော်ကျွန်တော်ဒီ lassoselection tool လေးပေါ့နော်အဲ့ဒါလေးကျွန်တော်တို့ဘယ်လိုသုံးလဲဆိုရင်ကျွန်တော်တို့အရင်တုန်းကဆိုရှင်ပုံမှန်ဒီ select mat တုန်းကဆိုရှင်ကျွန်တော်ဒီမှာ selection tool လေးဝင်ပြီးဒီလို select mat တယ်ဒီလို select mat တယ်ပေါ့နော်အဲ့အဲ့လိုမျိုးတွေပဲကျွန်တော် select mat ခဲ့ရတယ်ပြီးလို့ကိုကြိုက်တဲ့ဟာလေး match နေတယ်ဆိုရှင်တခုချင်းစီယူကျွန်တော် control လေးနဲ့ select mat ခဲ့ရတယ်ပေါ့နော်ဒီမှာအဲ့လိုမျိုးပုံဖွဲ့နဲ့ကျွန်တော်ပုံစံတစ်မျိုးနဲ့ select mat မြင်အဲ့ဒီဟာကျွန်တော် selection tool လေးမှာကျွန်တော်ဒီမှာ lasso ဆိုတဲ့ဟာလေးရှိရပေါ့နော် lasso tool လေးနဲ့ကျွန်တော်တို့ဘယ်လို select mat လဲဆိုရင်အဲ့ကျွန်တော်တို့ကို select mat ချင်တဲ့ဟာကိုကျွန်တော်တို့ကဒီမှာ wipe ပြီးတော့ကျွန်တော်တို့ကဒီလိုအဲဒီလိုလေးဝိုက်ပြီးတော့ကျွန်တော်တို့ဒီမှာဆက်လက်မှတ်လိုက်လို့ရတယ်ဒါဆိုရင်ကိုကြိုက်တဲ့ဒီလိုဆိုရင်ကျွန်တော်တို့ကကိုကြိုက်တဲ့ဟာကိုကိုရွေးပြီးတော့ကျွန်တော်တို့ဆက်လက်မှတ်လို့ရလာတယ်ပေါ့နော်โอเคကျွန်တော်တို့ဒီမှာလေးတွေဆိုရင်ကိုကြိုက်တဲ့အဲဒီတုံးလေးပဲရကျင်တယ်ဆိုရင်ကျွန်တော်ဒီတုံးလေးပဲပေါ့နော်နှစ်တုံးလောက်ရကျင်တယ်ဆိုရှင်ကျွန်တော်ဒီနှစ်တုံးလောက်ကိုကျွန်တော်တို့ဒီရဲ့ဒီမှာဆက်လက်မှတ်ရမှာပေါ့โอเคဒီလိုလေးတွေပါလာတယ်ဒါလေးကလည်းကျွန်တော်အရန်ကောင်းတဲ့tool လေးတစ်ခုပေါ့เนาะအရင်လည်းအသုံးဝင်မဲ့ tool လေးတစ်ခုလို့ကျွန်တော်ယူကြည့်တယ်ဒီ tool လေးကပေါ့เนาะโอเคကျွန်တော်တို့နောက်တစ်ခုပေါ့เนาะအဲ့ဒါဘာလဲဆိုလို့ရှိရင် test tool ပေါ့เนาะ test tool ဆိုတာကျွန်တော်ဘာလဲဆိုရှင်ကျွန်တော်တို့ဒီ AutoCAD တို့ဘာလို့မှာဆိုရင်ကျွန်တော် layer ကြီးခွဲတဲ့ဟာမျိုးပေါ့เนาะအဲ့ဒီကျွန်တော် test tool လေးပေါ့เนาะဒီ sketchup မှာလည်းအရင်တော့ layer အနေနဲ့ပါတယ်အခုနောက်ပိုင်းမှာ test ဆိုပြီးတော့ပုံစံပြောင်းလိုက်တာပေါ့เนาะโอเคအဲ့ဆိုကျွန်တော် test tool လေးကဘယ်မှာရှိလဲဆိုရင်ကျွန်တော်ဒီပေါ့နော်ဒီမှာ test tool လေးရှိတယ်ပေါ့နော်โอเค test tool လေးရှိတယ်ပေါ့နော် test tool လေးမှာကျွန်တော်တို့က layer လေးတွေကျွန်တော်တို့အဲခွဲလို့ရတယ်ပေါ့နော်ဒီမှာဆိုရင်အပေါင်းလေးနေလိုက် crash layer ပေါ့နော်အခုတော့ခုကျွန်တော်တို့ခွဲလိုက်မယ်အဲဒီမှာကျွန်တော်တို့အဲ1 2 3ပေါ့နော်အဲကျွန်တော်တို့ကိုကြိုက်တဲ့နာမည်လေးလည်းပေးလို့ရတယ်ပေါ့နော်အဲဒီမှာကျွန်တော် main လို့ပေးလိုက်ပါ main main လို့ပေါ့နော်ပြီးလို့ရှိရင် lecture ပေါ့နော် aokay small ပေါ့နော် small small ဟုတ်အဲကျွန်တော်ဒီလိုလေးပေးထားလိုက်မယ်ပေါ့နော်အဲ့မှာကျွန်တော်တို့ကကိုကဒီပေါ့နော်ဘယ်လိုပြောမလဲဒီ layer လေးတွေကိုကျွန်တော်တို့ကအဲဒီ layer လေးတွေပေါင်းချင်တာပေါ့အဲ့ခါကျရင်ကျွန်တော်တို့ကဒီမှာ selection tool လေးနဲ့ပဲကျွန်တော်တို့ကအဲဒီမှာအကုန်လုံးကို select မှတ်လိုက်မယ်အဲဒီ small ဆို small ဟာလေးနဲ့ဒီပတ်ပြီးလို့ရှိရင် small ဆိုတဲ့ layer လေးမှာဒီမှာ selection လေးလုပ်ပြီးတော့ကျွန်တော်ဒီမှာပေါ့နော်အဲ test tool လေးအဲဒီကောင်လေးနဲ့ကျွန်တော်တို့ကဒီလိုလုပ်လိုက်မယ်ဒါဆိုရင်2ရက်တည်းဝင်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီမှာဖြောက်ကြည့်လိုက်ရင်ပျောက်သွားပြီပေါ့နော်โอเคကျွန်တော်တို့ကအဲဒီမှာအဲလူဆိုလို့ရှိရင်လူကိုကျွန်တော်တို့ကဒီမှာ select မှတ်လိုက်မယ်ပေါ့နော်အဲဒါဆိုရင်လူပျောက်သွားပြီပေါ့နော်โอเคဒီကောင်လေးရလဲကျွန်တော်တို့အဲဒီလိုလေး select မှတ်လိုက်မယ်ပေါ့နော်အဲဒါဆိုရှင်ဒီဒီကောင် group မလုပ်ထားတဲ့အတွက်ကျွန်တော်တို့ခုပဲဖြစ်တယ်ပေါ့နော်ကျွန်တော် group လုပ်လိုက်မယ်โอเคဒီလိုလေးတွေပေါ့နော်အဲကျွန်တော်တို့ကအဲဒီလိုလေးတွေ test အဒီပေါ့နော် test tool လေးတွေကျွန်တော်တို့ဒီသုံးလို့ရရပေါ့နော်ဒီလိုသုံးပြီးချင်းကလည်းအရန်ကောင်းတယ် sketchup မှာဆိုအရန်အသုံးဝင်တယ်ကျွန်တော်လည်းဒီဟာမျိုးအရင်တော့ကဒီ test လေးနဲ့သုံးတယ်ဘာဖြစ်လို့လဲဆိုတော့ကိုက
ပုံဆွဲနေတဲ့ခါကျရှင်အရန်များတဲ့ခါလေးလာရှင်ကျွန်တော် test လေးနဲ့မှတ်ပြီးတော့မလိုသေးတဲ့ဒီဘယ်လိုပြောမလဲကိုမဆွဲသေးတဲ့ဟာတွေကိုကျွန်တော်တို့အဲ့လို test လေးတုံးပြီးတော့ဖျောက်ထားတယ်ပေါ့နော်အဲကျွန်တော်တို့ကဒီလိုလေးဒီကောင်ကြောင့်လေးနေတယ်လို့အပင်တွေပါကြောင့်လေးနေတယ်ဆိုအပင်ကို test ကုထားပြီးတော့ကျွန်တော်တို့အပင်ကိုကဆွဲမှုဆိုဒီ test လေးနဲ့သူဖျောက်ထားလိုက်ပေါ့ဒါဆိုအရန်လဲပေါ့တယ်အရန်လဲသုံးဝင်တယ်ပေါ့နော် D2 တွေကတော့ okay ကျွန်တော်တို့နောက်တစ်ခုပေါ့နော်အဲ့ဒါကဘာလဲဆိုရှင်တကယ် scene တိုးတွေကျွန်တော် scene ပေါ့နော်ကျွန်တော်တို့ကအဲဒီ runner တွေပါလောက်တဲ့ခါ scene တွေကအများကြီးဖြစ်သွားတယ်ပေါ့နော်ဖြစ်တဲ့ခါကျရင်ဘယ် scene တွေမှကိုကမမတ်မြူစံကျွန်တော်တို့ကရှာလို့ရတယ်ပေါ့နော်အဲ့ခါကျရင်ကျွန်တော်တို့ကဒီမှာဒီမှာနာမည်လေးပေးထားလို့ရှိရင်ကျွန်တော်တို့ကဒီမှာအဲဆက်ဆိုတဲ့နေရာလေးမှာကျွန်တော်အဲဒီမှာပေါ့နော်ဒီမှာရိုက်ရှာလဲရတယ်ကျွန်တော်တို့ရဲ့အဲဒီမှာရိုက်ရှာလဲရတယ်ဒီကနေ့ကျွန်တော်တွားလဲရတယ်ပေါ့နော်အဲဒါဆိုရင်ကိုကဒီ scene လေးတွေမှာကျွန်တော်ဒီလိုရှာလို့ရတယ်ပေါ့နော်ကျွန်တော်ထဲမှာတော့ဒီနှစ်ခုပဲရှိရတဲ့နှစ်ခုပဲပြမှာပေါ့နော်အဲဒီလိုအများကြီးဖြစ်နေရှင်အဲဒီကနေ့ရှာလို့ရတယ်ဒီ feature လေးလည်းအရင်ကောင်းတယ်လို့ကျွန်တော်ထင်တယ်ပြဘာလို့လဲဆိုတော့ဒီဟာလေးရလဲကျွန်တော် scene ဒီ scene တွေအများကြီးဖြစ်လာလို့ရှိရင်ဒီကနေ့ရှာတာအရင်ပို့ပြီးတော့ကောင်းတယ်ပေါ့နော် okay ကျွန်တော်ဒီနောက်တစ်ခုပေါ့နော်နောက်တစ်ခုကဘာလဲဆိုလို့ရှိရင် Fihento ပေါ့နော် Fihento ဆိုတာကျွန်တော်ဒီပေါ့နော်ဒီအရင်တုန်းကလည်းဒီပါပါတယ်ဒီစိုးလေးရပေါ့နော်အဲ line လေးဒီ Fihento လေးယူပြီးတော့ကိုယ့်အကိုဖြိုက်တယ်လို့ဒီလိုဆွဲတာပေါ့နော်အဲ့ဒါမှတစ်ခုပေါ့နော်အရင်တုန်းကကျွန်တော်တို့ဒီ2021တို့2020တို့တုန်းကဆိုရှင်ကျွန်တော်ဆွဲလို့ရှိရင်ဒီအခုလိုမကောင်းပါတော့အဲ့မှာကျွန်တော်တို့ဘယ်လိုပြောမလဲဒီ2020လေးနဲ့ကျွန်တော်တစ်ချက်လောက်ဆွဲကြည့်ကြည့်မယ်ပေါ့နော် okay အဲ့ဆိုကျွန်တော်တို့ကဒီမှာ free storage ယူလိုက်မယ်အဲ့ကျွန်တော်တို့ဒီမှာဆွဲမယ်ပေါ့နော်အဲ့ဆွဲလို့ရှိရင်ကျွန်တော်အဲဒီလိုကြီးဖြစ်တယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီလိုကြီးဖြစ်တယ်ပေါ့နော် okay 2020မှာကျွန်တော်အဲ့လိုမဖြစ်တော့ဘူးပေါ့နော်ကျွန်တော်အဲ့ဒီမှာဆွဲကြည့်လိုက်မယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်အောက်ဆို okay ပေါ့နော်အဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုပြောမလဲသူရဲ့မြင်နေပြည့်မြင်တဲ့မြင်နေရတဲ့မျက်နှာပြင်ပေါ်ကိုသူကဆွဲပြီးသွားတယ်ပေါ့နော်အဲဒီမှာပေါ့နော်အဲဒီလိုလေးဆွဲလို့ရတယ် S ကကျတော့ကျွန်တော်တို့ကဘယ်လိုပြောမလဲဒီမျက်နှာပြင်ဒီပေါ်မှာကိုကဒီဘယ်လိုပြောမလဲသူက line လေးဆွဲပြီးသားတဲ့အတွက်သူကဒီလိုကြီးတွေမထွက်သွားတော့ဘူးเนาะဒါကြောင့်မြင်နေရတဲ့မျက်နှာပြင်မဟုတ်တဲ့အတွက်သူကဒီလိုထွက်သွားတာပေါ့နော် okay ကျွန်တော်ဒီလိုလေးဆွဲလို့ရသေးတယ်ပေါ့နော် okay နောက်တစ်ခုရှိနောက်တခါတမျိုးပေါ့နော်အဲ့ဒါကဘယ်လိုဆွဲလိုက်မလဲကျွန်တော် line လေးပေါ့နော်အဲ့မှာကျွန်တော်တို့ကဒီမှာ second main တွေရှိတယ်ပေါ့နော် point လေးတွေရှိတယ်အဲ့ဒါကိုကျွန်တော်ကဘယ်လိုတွားမလဲဆိုရှင် control နဲ့ order နဲ့ကျွန်တော်တို့ကနှိပ်ကြည့်လိုက်မယ် keyboard ကနေ control order နှိပ်ကြည့်လိုက်လို့ရှိရင်အဲကျွန်တော်တို့ဒီမှာ point လေးတွေပေါ်လာတယ်ပေါ့နော် point လေးတွေအဲဒီမှာပေါ့နော်အဲ second main လေးတွေကိုကျွန်တော်တို့ကတိုးချင်တယ် short ချင်တယ်ဆိုရှင်ကျွန်တော်ဒီအဲဒီပေါ့နော်ဒီ controlling နဲ့ control လေးကိုဖိပြီး order လေးကိုနှိပ်လိုက်ရင်ကျွန်တော်တိုးသွားမှာပေါ့နော်အော်တာလေးကိုနှိပ်ပြီး control နှိပ်လိုက်လို့ရှိရင်ကျွန်တော်တို့အဲစကမင့်လေးတွေကညော့လာမှာပို့ပြီးတော့ line လေးတွေပို့ဖြောင်းလာမှာပေါ့နော်တကယ်လို့ကို control ကိုဖိပြီး order နှိပ်လို့ရှိရင်ကျွန်တော်တို့စကမင့်လေးတွေတိုးသွားမယ် order ကိုဖိပြီး control နှိပ်လို့ရှိရင်စကမင့်လေးတွေကညော့လာမယ်ပေါ့နော်အဲဒီလို function လေးရှိဒါလေးကလည်းအရန်သုံးဝင်တယ်လို့ကျွန်တော်ထင်တယ်ဘာဖြစ်လို့ဆိုတော့အဲဒီကိုကဆွဲထားတဲ့ line လေးမှာအဲဖြောင်းနည်းနည်းလေးဘယ်လိုပြောမလဲကိုကစကမင့်လေးနည်းနည်းဖြောင်းကျင်တယ်ဆိုရှင်အဲဒီလိုပုံစံလေးနဲ့တော်လို့ရတယ်ပေါ့နော်ဒီတစ်ခါလည်းအရန်အသုံးဝင်ပါတယ်ဒီဟာလေးက2022 version မှာပါလာတာဖြစ်တဲ့အတွက်အရန်လည်းကောင်းတယ် okay အဲ့မှာနောက်တစ်ခုပေါ့နော်ဒီ function လေးလည်းအရန်ကောင်းတယ်ပြဘာလို့လဲဆိုတော့ဒီ function လေးလည်းအရန်သုံးဝင်အခုအဲ့ဒါကဘာလဲဆိုရှင်ကျွန်တော်တို့တွေဒီ sketch တွေနဲ့ဆွဲတဲ့အခါမှာကျွန်တော်တို့က frame view web view ဒီပေါ့နော် elevation view တွေကျွန်တော်ကြီးကြတယ်ပေါ့နော်ကြီးပြီးတော့မှကျွန်တော် dimension တွေထုတ်တယ်ကျွန်တော်တို့ရဲ့ customer တွေကိုပြဒီ client တွေကိုပြတယ်ပေါ့နော် okay အဲ့ဆိုကျွန်တော်တို့ကဒီမှာဘယ်လိုရှိလဲဆိုရင်ကျွန်တော်တို့အရင်တုန်းကဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒီလိုပေါ့နော်ဒါ2020ပေါ့နော်ဒီမှာဆိုစောင်းစောင်းကြီးဖြစ်နေတဲ့ဒါမျိုးဆွဲရတာရှိရပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကမြေခွက်ကအသေးမဟုတ်တော့ဒီဆွဲတဲ့ခါမှာစောင်းသွားတာလို့ပါတော့အဲ့လိုမျိုးရှိနိုင်တယ်ပေါ့နော်အဲ့ခါကျရင်ကျွန်တော်တို့ကဒီမှာကြည့်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က front view ကြည့်လိုက်ရင်ဒီမှာအတုံးကြီးဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဘယ်လိုပြောမလဲဒီလိုလေးကြည့်ကျင်တဲ့ခါကျရင်ကိုကဒီအတုံးကြီးကိုလှည့်ရင်လည်းဟိုကျွန်တော်တို့ဘယ်လိုပြော rotate လုပ်ရင်လို့အဲအဲ့လိုမျိုးလုပ်အောင်ပေါ့နော် rotate လုပ်လို့ရှိရင်လည်းကျွန်တော် file ကအရင်များတဲ့ခါကြီးတဲ့ခါကျရင်အရင်ကျတယ်ကျွန်တော်အဲ့လိုမျိုးဖြစ်တယ်ပေါ့နော်အခုကျွန်တော်2020မှာကျွန်တော်အဲ့လိုမျိုးတော့ကျွန်တော်ဒီမှာပေါ့နော်အဆောင်ကြီးဖြစ်နေရရှင်ကျွန်တော်ဒီမှာကြည့်လိုက်လို့ရတယ်ဒီလိုမျိုးဖြစ်နေလို့ရှိရင်ကျွန်တော်တို့ကဒီမှာ group လောက်ထားတဲ့ဟာကိုကျွန်တော်တို့ကအဲ attack group လုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် front view နဲ့ကြည့်လိုက်ဒါဆိုရင်ကျွန်တော်တို့ကဒီမှာ front view အတိုင်းတန်းပေါ်တယ်ပေါ့နော်ကျွန်တော်2020မှာကျတော့ကျွန်တော်တို့အဲ့လိုမျိုးမပေါ်ဘူးပေါ့နော်
အဲ့လိုမျိုးမရဘူးပေါ့နော်အဲ့လိုမျိုးဒီမှာဆိုရင်ကျွန်တော်နေပြီးတော့ train ပြနေကြီးမရဘူးပေါ့နော်ကျွန်တော် 2022မှာတော့ကျွန်တော်တို့အဲ့လိုမျိုးကျွန်တော်တို့ရလာပြီပေါ့နော်အဲ့တကယ်လို့ဒီမှာကိုကဒီလိုစောင်းစောင်းဖြစ်နေလဲဘာမှစိတ်ပူစရာမရှိဘူးကျွန်တော်တို့ကဒါလို့ other group လွက်လာရင်ကိုကြည့်ချင်တဲ့ view ကိုကျွန်တော်တို့ကဒီမှာနှိပ်လိုက်ရင်ပေါ့ဒါအဲ့လိဒီလို elevation တွေပါလေခြိလို့ရတယ်ပေါ့နော်ဒီ function လည်းအရန်ကောင်းတယ်အရန်လည်းအသုံးဝင်တယ်ဆိုတော့ okay ကျွန်တော်နောက်တစ်ခုပေါ့နော်အဲ့ဒါဘာလဲဆိုရှင်ဒီပေါ့နော် s ဒီပေါ့ကျွန်တော်တို့ arc s အခုံးလေးကျွန်တော်ဆွဲတဲ့ဟာပေါ့နော်အဲကျွန်တော်အဲ့လိုဆွဲမဲ့ခြားလေးပေါ့နော် okay ကျွန်တော်တို့အဲဒီမှာအပြစ်အဲ့မှာ s ဆိုတာလေးဆွဲမယ်ပေါ့နော်ဆွဲတဲ့အခါကျွန်တော်တို့2000ဒီပေါ့နော်2021တို့2021တို့မှာဆိုလို့ရှင်ကျွန်တော်ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ဆွဲမဲ့ဟာဒီမှာပေါ့နော်ဒီ 2D နဲ့ယူလိုက်လို့ရှိရင်ကျွန်တော်တို့ကအဲဒီမှာဆိုရှင်ဒီလို့ပြောဆွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာသူ့ရဲ့ line လေးကိုမပြပေးဘူးပေါ့နော်အဲဒီမှာဆိုဒီလိုဆွဲတဲ့ခါကျရင်တော့အဲဒီလိုလေးဆွဲတဲ့ခါကျရင်တော့ပြပြလေးလို့အဲအဲ့လိုပြပေးတယ်ပေါ့နော်ဒီလိုမှပြပေးတာတကယ်လို့ကျွန်တော်တို့ကသူ့ရဲ့ဒီဘက်ကိုမရှိတဲ့ဘက်ကိုဆွဲမယ်ဆိုလို့ရှိရင်အဲဒီလိုတစ်ခါတလေမှပြတာပေါ့နော်အဲဒီလိုပေါ့အဲ့မှာဒီမှာကျတော့ဘာရှိလဲဆိုရှင်အဲ့လိုဒီဘက်တွေခြိုက်တဲ့ဘက်ကိုကျွန်တော်ဆွဲလို့ရရေပေါ့နော်အဲဒီမှာဆိုလို့ရှိရင်အဲဒီမှာပေါ့နော်အဲသူ့ရဲ့တင်းချက်လေးဒီပြပေးတယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ကအဲဒီလိုလေးကျွန်တော်တို့ကဒီမှာဆွဲလိုက်ရုံပဲပေါ့နော် okay ဒီမှာလဲဆွဲလဲကျွန်တော်အဲပြပေးတယ်ပေါ့နော်အဲ့ကျတော့ပို့ပြီးတော့ဒီမှာအရန်ကောင်းတယ်အရန်လဲကျွန်တော်ဒီ function လေးရလဲအရန်မိုက်တယ်ပေါ့နော်အဲဒီလိုလေးပေါ့နော်ကိုဆွဲချင်ပဲဟာကိုကျွန်တော်ဒီမှာအဲ့လိုလေးပြပေးတဲ့အတွက်သူကပို့ပြီးတော့ကောင်းလာတယ်ဗျအဒီ2020တဲ့တို့2020တို့တကူဒီ2022မှာဒီ function လေးကလည်းအရန်ကောင်းလာတယ်ဒါလေးလည်းအရန်အသုံးဝင်မယ်လို့ကျွန်တော်ပြောလင်းနေပေါ့နော် okay ကျွန်တော်တို့နောက်တစ်ခုပေါ့နော် okay ကျွန်တော်နောက်တစ်ခုကအဲ့ဒါဘာလဲဆိုရှင်ကျွန်တော်တို့ဒီပေါ့နော်ကိုကဒီဒီမှာပေါ့နော်အဲကျွန်တော်တို့ကဒီအဲမှာဆက်လက်လေးလုပ်မယ်ပေါ့နော်အဲ့ဒါမှာဘယ်လိုလဲဆိုလို့ရှင်ဒီမှာ test လေးတွေလုပ်ထားလိုက်ဟာမျိုးဆိုလို့ရှင်အရန်ကောင်းတယ်ပေါ့နော်ကိုကအဲဒီမှာဒီရလို့ select မှန်းလိုက်လို့ရှင် select ဒီမှာ west all ဒီမှာ always saint test ဆိုတာနှိပ်လိုက်ပေါ့နော်ဒါဆိုရင် तू อ่ะဘယ်လိုပြောမလဲဒီ two test နာမည်တူတဲ့ဟာတွေကိုအကုန်လုံး select မှတ်သွားတယ်ပေါ့နော်အဲဒါတော့တစ်ခုတည်းဆိုတော့ဒီမှာဒါတော့တစ်ခုတည်းဆိုတော့တစ်ခုတည်းမှတ်သွားမှာပေါ့နော်အဲဒီလိုအများကြီးဖြစ်နေတဲ့ဟာမျိုးဆိုရှင်ကျွန်တော်တို့ကအဲတစ်ခုချင်းစီဒီလို click เสียလည်းမလိုဘူးဒီလို select ကြီးမှတ်เสียလည်းမလိုဘူးပေါ့နော်အဲခါကျရင် तू bracket ထောက်ပြီးတော့ကျွန်တော်တို့ဒီမှာ select တရနေမှာ always saint test ဆိုတာနှိပ်လိုက်ရှင်အကုန်လုံး select မှတ်သွားတယ်ပေါ့နော်โอเคကျွန်တော်တို့ဒီလိုလေးတွေအရန်လုပ်လို့ရတယ် sketch ချက်ဒီ2020နဲ့မှာဒီလို function အတလေးတွေပါလာတယ်ဆိုတော့ကျွန်တော်အခုပြပြပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒီ video လေးကမိတ်ဆွေတို့အတွက်အရန်အကျိုးစီးရှိလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ဒီ sketch ချက် version 2020ကတော့အခုလို function အတလေးတွေနဲ့ဒီထွက်လာပြီပေါ့နော်ဟုတ်ကဲ့အခုလောလောဆယ်အထိတော့ကျွန်တော်တို့ဒီ trial version လောက်ပဲတောင်းလို့ရမှာပေါ့နော်ဟိုလို credit တွေဘာတွေကတော့တိတ်ထွက်တာမတွေ့သေးဘူးပေါ့နော်โอเคအဲ့ဆိုတော့ကျွန်တော်ဒီမှာဒီဘလို့ download ရလဲဆိုရှင်ကျွန်တော်ဒီ sketcher website ကိုတွားပြီးတော့ account လေးဝင်ပြီးလို့ရှင် download လုပ် insert လုပ်ပြီးလို့ရှိရင်ကျွန်တော်ဒီ gmail လေးနဲ့ account ဝင်လိုက်ပါတော့အဲ့ခါကျရင်ကျွန်တော်တို့တစ်လစာအသုံးပြုလို့ရတယ်ပေါ့နော်ဟုတ်ကဲ့စမ်းကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့စမ်းလို့ရပါတယ်ကျွန်တော် link လေးလည်းခြားထားပေးပါမယ်ဟုတ်ကဲ့ကျွန်တော် channel လေးကိုလိုကြည့်ရှုပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် channel လေးကို subscribe မလုပ်ရသေးရှင်လဲ subscribe လုပ်ခွင့်ပြုမေးပါနဲ့နော်ဟုတ်ကဲ့နောက် video နဲ့ပြန်တွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်